ยะระนาเตยยะระนาตังฆายะระนาดิหุโตยะระนาโรเมตองบาโรเนเสยะตะคินเจสุชินโมกุเสยะโรพะยาจีอิญญันโตอาอิมั่นยวยชะโคปูโซผู้เมียวมังละยอกะร่อจายะโตยะระนาเตยะปูซงวินตะกามวัสระอะกุโตกังเสระนาตระปัญญาวริยะโรจังมิมิโรโลชิอะตองตะอะปันเสอะโตมะโอมะเตยะเมเนโรนิพพานโตละกอง ဒုက္ခခတ်တဲ့ကင်းပြဉ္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 
နတ္တတဲ့ဣရိယာပုတ်သတ္တံသတ္တာရှိတဲ့ကိုနေဟန်ထားနဲ့နာဂတရားနာဉာဏ်ကခန္ဓာလှဲ့နာရဲ့အလောကတရားနာယုံတဲ့နာနိုင်တာဉာဏ်ရဲ့အလောကမှာဟုတ်တယ်မဟုတ်တယ်ချင်းချင်းဝေဖန်နိုင်တာဟုတ်တယ်မဟုတ်တယ်ချင်းချင်းဝေဖန်တော့လည်းပဲဘုတ်အုပ်ကြည့်ပြီးတော့မှားတယ်မှန်တယ်လုံးလုံးမဖြစ်ဘူးဟောတဲ့တရားဒီစာအုပ်ကြီးလှမ်းပြီးတော့ဟောတာဘလို့စာအုပ်ကြီးရှေ့လှမ်းပြီးဒီလိုလုံးလုံးမရအဲ့တော့မှန်တယ်မှန်မှန်တယ်သိချင်ရင်ခန္ဓာကိုဉာဏ်လှည့်ရတယ်အဲ့ဒါကိုနာကတရားနာတယ်ဉာဏ်ကခန္ဓာလှည့်တယ်ဒီလိုသုံးတာနာရဲ့သဘောတဘာဝကနာယုံပဲနာတယ်ဉာဏ်ရဲ့သဘောတဘာဝကအမှန်အမှားကိုဝေဖန်နိုင်တယ်အဲ့ဒီနှစ်ခုကိုကွယ်ကွယ်ပြားပြားနားလည်စေခြင်းလို့နာကတရားနာဉာဏ်ကခန္ဓာလက်ပြိုင်တော့မဖြစ်နိုင်ဘူးနာတာနဲ့ညာလဲတာနဲ့ပြိုင်တော့မဖြစ်နိုင်ဘူးဟောလိုက်တဲ့တရားမှန်နဲ့မှမှန်တယ်ခန္ဓာနဲ့တိုက်ဆိုင်စစ်စီဒီလိုပြောရင်လည်းရဟောလိုက်တဲ့တရားဆိုတော့ဟောလိုက်တဲ့တရားနာတယ်ဆိုတာနာနာတာမှန်နဲ့မှန်မှန်နဲ့ခန္ဓာနဲ့တိုက်ဆိုင်စစ်ဆေးဆိုခန္ဓာနဲ့တိုက်ဆိုင်စစ်ဆေးတာညာလုတ်လေအဲတော့ဟောလိုက်တဲ့တရားမှန်နဲ့မှန်မှန်နဲ့ခန္ဓာနဲ့တိုက်ဆိုင်စစ်ဆေးဆိုတာလေနာကတရားနာညာခန္ဓာလည်းနဲ့တူတူပဲဟုတ်ပြန်မှန်ပြန်တော့လည်းပဲအကျိုးရှိတယ်မရှိတယ်ဝေဖန်သုံးသပ်အကျိုးရှိသည်တော်မှာလည်းပဲပစ္စုပ္ပန်တန်တရားလောဘိလောကုမိမိတို့တပါနှစ်ဖြာသောကြိုးစည်းပွားနဲ့ပြည့်စုံရလားလို့စီစစ်ေဟုတ်လဲဟုတ်တယ်မှန်လဲမှန်တယ်ကြိုးလဲရှိတယ်အကျိုးအပြည့်နဲ့ပြည့်စုံတယ်ဆိုရင်ဒီအကျင့်ဒီဓမ္မကိုယ်တန်တန်ကင်းဝအောင်ခြင်းညာကြောကုတ်အာထုတ်ယူမယ်ဆိုတဲ့စိတ်ဆန္ဒအာတိတပြင်းပြင်းပြပြနဲ့တရားနာကြသာသနာတော်နှစ်2560လူတို့ဤကောဇာတက္ကရ1388ခုပဇောင်းမုံလာဇန်6ရက်နေ့ခရစ်နှစ်2016စတလာပိုင်း5ရက်နေ့စင်ကာပူနိုင်ငံမောဘဝိပဿနာတရားစင်နဲ့လုပ်ငန်းစဉ်ပြန်ပွားရေးပြပအဖွဲ့ခွဲတိသစ္စာပါရမီဓမ္မရိပ်သာကြီးမှကြီးမှု၍မတ္တိအလိုရှင်ဖြစ်တဲ့ဓမ္မကြီးတော်ဆန်းဆန်းဝင်းနဲ့ဓမ္မယောဂီများစုပေါင်းပြီးကျင့်ပအပ်တဲ့တရတ္တမောဘဝိပဿနာလုပ်ပေးစခန်းအမတဒါနတရားလူပေဘောကြီးဖြစ်လေသောကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့ဓမ္မခန္ဓာမြတ်ဆရာထားပြီးတော့ဦးဇင်းတို့နဲ့တကွာအခုတရားနာလာကြကုန်သောအမိအဖညီကိုမောင်နှမအပေါင်းတို့ဟာဘယ်စင်းရဲ့သံသရာစင်းရဲ့ကကြွအောင်လွတ်အောင်ကဲတင်းသွားတော်မူတဲ့ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဟုတ်ဆရာတော်ဘုရားကြီးခန္ဓာညာရောက်သစ္စာဆိုင်အောင်ဟောကြားသွားတဲ့တရားဓမ္မညာဥထိတ်ထားပြီးအဲ့ဒီဥပနိဒယအတိုင်းပဲတရားနယ်ပဲဂျေစုစัจ java ပါဆိုဆိုတော့ကာလဆိုတာရှိဘဒုတာလဲလို့မိန်အနာတပိုင်းတထေးကြီးရဲ့တာအဖေဖြစ်တဲ့ပုဂ္ဂိုလ်ကသောတာပန်ထုံနှံစင်လာအတိုင်းတထေးထဲတထေးသားကအသုံးဖြုံးကြီးတော့ကာလအသုံးဖြုံးကြီးပေါ်သွားတည်လေလုတ်တယ်
然后非别的不过人家不过去接着哪些的都地带呢他都没照顾给定义老公嘛都是太多的那都没念过手马当在那里啊阿飞哥阿美哥你也不一起阿飞呀手马比阿美哥过呀阿巴山都都都都被你呢地带都没照顾嘛累嘛阿美亚松马那边的阿飞亚尿杯里呢你大的命令马是要讲不起要的天呢的这个逻辑松马比的天呢的这个逻辑虽然未必的跟他都大来不把佛对啊他们骗你们某不被不需要说他的这个就是来花花呢东京亚的东西亚危机不满呢卡坦路没亚拉的地位居住都当大了当大了的话非常的不过多少培养的呀多少哪里边来哪个培养或者的压力就别然后哎呦欢迎阿达比亚的汤杯没上帝天都老公我老公老钱了昂楼他跟皮肚呢没跟皮肚啊这是一个万年呗谁们在家里路妈妈阿龙都包包了阿飞亚松马比没亚里嘟嘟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 嘟也得有的多的看你的班啊妈妈的脸上不断的他们脸上不断的看东部的我出境为路来他说讲嘛不要了这样断了那边讲不要讲不要赢他的表妹妹说说他提到干了这样断哪里了妈妈他要后来这样的在哪都哪里路面说说慢点高了慢米的路路路洗的把这个大家的妈妈妈妈的路路都是他妈妈的可以说的路呢说的路基路妈妈后的妈妈的所谓的压力那比较不断的哎呀那我比变了的身上记得这个路妈妈不好骗那么不压力了那把压力呢那如果来妈咪的路路去吧也大呢这边大到边边边边南方讨厌路站的呀哪里路里路呗把你路路那如果来都那么来不啦妈妈妈妈咪不啦妈咪的那边嘛哎妈咪的我看那么边点不着金盘伢说伢来的路没路到弟弟伢慢慢没路慢慢没到伢伢你上阴阳的钱伢了阿佩表示伢的伢个没需要没过分的路没伢这里咱啊拉拉呗拿的伢拿伢个看拿的大路大拿个的伢拿来的对修你们你的 absorb 路来那不这里哈里没多嘛就看那边边没来呀拿的伢拿来的家在还撇比别的黑你那里也一样没家在所用不然你也输你那里也一样哎家在过七九段这一段嘛老美你那里也一样哎家在过要家里段没这一段那老么多呢你那里也一样然后这样拿到八样了哎呀那么哎你那里对对恰恰没进步说没多大的没多嘛说的对看那把累啊的娘累啊看那娘来到红衣表的咱们家屋了那块鸡来到西地了后边看那边摩托嘎咱来家马呗都来那块鸡来到西地了后边看另外咱来家马呗都那块鸡来到西地了他们看那娘来路地来的地啊那种啊地铁不接变了那种啊地啊家是皮皮皮的路个表的看那年来的个彭姨咱来别的克林咱来别的嘎咱来别的七九咱来别的各业咱来别的不也有咱来别的谁咱来问来着看那年来了地的阿地啊哎呀那路地的阿地宝马去看比不安就来着地龙啊收啊哎路皮谁讲了
နာကတရားနာညာအခါနာကလေးဝါတနည်းအားဖြင့်နာကတရားနာတော့ကျင့်ပုံကြံပုံမသိဘူးလားကျင့်ပုံကြံပုံသိအောင်တရားနာတာကိုညာတပရိညာလို့နောက်မှညာကလှဲ့တာကတိရညာပရိညာပရိညာနဲ့သွားတော့သူ့အစင်နဲ့သူမှန်းနေတာနာကတရားနာတော့မင်းတို့တဏ္ဍအမှန်နဲ့နားနဲ့တက်လိုက်ရင်ကြားစိတ်ပေါ်မယ်ကြားစိတ်ကကိုလောက်တာမဟုတ်တဲ့အတွက်ကိုပိုင်မဟုတ်ဘူးလေကိုတယောက်တည်းသီးသန့်ဖြစ်နေတာမဟုတ်တဲ့ကိုဆိုင်မဟုတ်ဘူးလေတောင်ကြားတဲ့စိတ်ကလေးကြားတဲ့သဘောလေးကငါပိုင်ငါဆိုင်မဟုတ်ငါမဟုတ်ဟိကြားစိတ်ညတ်တတ်တတ်ပဲဟောတရားမနာဘူးလားအနာတဲ့အတိုင်းခန္ဓာညာလေဒုံလိုဘက်ကတန်ကြတယ်ဟုတ်သားပဲဒုံဆိုတဲ့တန်အိမ်ကပါလာတာမဟုတ်ဂုမပေါ်တာအကြောင်းကြောင့်ဖြစ်တာဆိုတော့တက္ကရာဒိဋ္ဌိမပြုတ်ဘူးလားအဲရှေ့ပိုင်းကတရားနာလိုက်တော့ဒိဋ္ဌိပြုတ်တယ်နောက်ပိုင်းကအဲ့ဒီခန္ဓာညာလှည့်လိုက်တော့ဖြစ်ပြက်မြင်တယ်ဒါဖြင့်နာကတရားနာညာကခန္ဓာလှည့်ဆိုတာရှေ့ပိုင်းကဒိဋ္ဌိဖြုတ်နောက်ပိုင်းကဖြစ်ပြက်ရှုလို့ပြောတာနဲ့တူတူပဲရှေ့ပိုင်းကညာတပရိညာနောက်ပိုင်းကတိတိညာပရိညာလို့ပြောတာနဲ့အတူတူပဲရှေ့ပိုင်းကတရားနာလိုက်တော့ဒီခန္ဓာဘာသစ္စာဘာသစ္စာသိလိုက်ပြီအဲဟုတ်တယ်မဟုတ်တယ်ခန္ဓာညာလှည့်ကြတော့ဖြစ်ပြီးပြက်တာမမြင်ဘူးလားဖြစ်ပြီးပြက်တာမြင်တာကိစ္စညာဒါဖြင့်ရှေ့ပိုင်းကတရားနာတာကသစ္စာညာညာကခန္ဓာလှည့်တာကကိစ္စညာဆောဆရာတော်ဘုရားကြီးပြောလိုက်တဲ့နာတရားနာညာခန္ဓာလှည့်စကားအ내တိပဲကြည်ကြီးရဲ့အဲ့ဒါမသိကြလေတော့ဒီထဲမှာပါတဲ့ပုံကိုယ်တွေကိုပြောတာတော့မဟုတ်ဘူးပေါ့လေတရားနာတရားနာညာခန္ဓာလဲဆိုတာတရားခွဲရှိတဲ့မှာတရားထိုင်နေရမယ်လို့ထင်နေတာအဲ့တော့ထင်တဲ့အခါကျတော့ဘုရားတို့မုဂုတ်ဆရာတော်တွေကတော့သိတာပေါ့လေနားလေတတ်တာပေါ့ခွန်းလွတ်တတ်တာပေါ့တပါးသောဆရာတော်တွေကအဲ့ဓာ ड़ी ပဲနဲ့တော့မကြားဘူးမကြိုက်တော့ပြောကြဆိုကြဝေဖန်ရတာနဲ့ဒီပြဿနာကြီးဟာခုနဦးစင်လာပြီးတော့ဦးစင်ခေါင်းပေါ်ရောက်လာတာပေါ့ရှင်းကြရလားတချို့လည်းထင်းနေတာနာတရားနာညာခန္ဓာလဲဆိုတာကြားသမျှအတန်နဲ့အကုန်ဖြစ်ပြက်ရှုရမယ်လို့ထင်းနေတာဟောတဲ့ဘုန်းကြီးတန်အကုန်လုံးပဲနဲ့တော့ဖြစ်ပြက်ရှုရမယ်ဆိုမှတော့တက္ကရာကမတော့တရားပွဲမလာနဲ့အခန်းပိတ်ပြီးသားရှုဘုန်းကြီးပြောတဲ့အတန်နဲ့အကုန်ဖြစ်ပြက်ရှုနေတော့ရှုနိမ့်မှန်ဤအစ်စ်အစ်စ်တွေရသေးလားကိုယ့်ရဲ့အာနေချက်ခြုံရွံ့ချက်တွေထောက်ရတာတွေကြားရသေးလားပြင်ွက်စင်ွက်ပဲနဲ့တော့မရဘူးအာရုံသဘောပေါက်ရလားညာတရားနာညာခန္ဓာလှည့်ဆိုတာနာလဲနာလှည့်လဲလှည့်တပြိုင်တည်းတော့မဖြစ်ဘူးနာတာကအရင်လှည့်တာကနောက်နာတာကနီးယူတာလှည့်တာကကျင့်တာနီးယူပြီးမှကျင့်နာတာကဒိဋ္ဌိဖြုတ်တာကျင့်တာကဖြစ်ပြည့်မြင်အောင်လုပ်တာဒိဋ္ဌိဖြုတ်ပြီးမှဖြစ်ပြည့်မြင်အောင်ရှုသဘောပေါက်ကြရလားမသိဘူးအဲ့လိုလုပ်ပါမှမညာပုံညာရမယ်လို့မှတ်ပါဆိုတော့ဆရာတော်ဘုရားကြီးရဲ့စကားဟာသိပြီးတော့မန်ခိဩဇာကိုမြောက်အောင်ပြောဆိုသွားတဲ့အတွက်နောက်အခါကျတော့နာတရားနာနဲ့ညာခန္ဓာလက်တာနဲ့တပြိုင်တည်းထဲမလုံနိုင်ဘူးဒီနည်းရမဟုတ်ဘူးကိုယ့်ရဲ့ mindset ကိုကဆရာတော်ဘုရားကြီးပြောတဲ့စကားကိုမဟုတ်ဘူးလို့ထင်လိုက်မှတော့နောက်သူပြောတဲ့တရားတွေကောင်းနေပဲနဲ့လို့တဏှာတွေဦးစင်ကသိတ်တဏှာတွေသဘောပေါက်ကြရလားနာတရားနာညာခန္ဓာလက်ဒီနှစ်ခုကတပြိုင်တည်းလုံလို့မရတဲ့နည်းကိုဆရာတော်ဘုရားကြီးကဘာလို့ပြောတာလဲဆိုတော့သူ mindset ကိုကဆရာတော်ဘုရားကြီးပေါ်ဘာဖြစ်လာတာမှန်မှန်ပြောမှန်မှန်ပြောအထင်သေးလာတယ်ထင်သေးလိုက်တဲ့ mindset ရှိမှတော့နောက်ပြောတဲ့တရားတွေဘလို့မှကောင်းတယ်ဒါပြန်ဦးစင်းကအဲ့ဒီပုံကိုဘာလို့ရမှာတော့ကရုဏာတတ်တာပါသဘောပေါက်ကြရဲ့လားဒါကြောင့်တရားဟောတယ်ဆိုပေမဲ့တရားတော်ကအများကြီးများကြီးရှိတယ်အဲ့တော့အများကြီးများကြီးဟောရတာဦးစင်းကလွတ်လွတ်လပ်လပ်ကိုဟောချင်တာဒါပေမဲ့ဟောမှချင်သေးကြိုးချီထားတာရှိတယ်ချင်သေးကြိုးချီထားတော့ဒီချင်သေးတဲ့သိပ်မယုံနိုင်ဖြစ်သဘောပေါက်ပြီနော်အဲကြောင့်တက္ကရာကမတို့နာတရားနာညာခန္ဓာလှည့်ဆိုတာဟောသမျှတရားတွေအလုံးကိုတဲတဲ့ရည်သွန်ဖြစ်အောင်ဖြစ်ပြရှုခိုင်းနေတာတော့မဟုတ်ဘူးနီးလန်းနေပဲနဲ့တော့ယူခိုင်းတာကိုမသိတဲ့အချက်တွေသိအောင်ကိုနာရှမ်းသွားတဲ့ဟာလေးတွေကိုတရားနာနေနဲ့သိအောင်လုပ်ခိုင်းတာရှင်းပြီနော်ဒါတက္ကနာနောက်တက္ကနာကတရားတွေနာယူဝါတော့ကိုရှုတတ်မှတ်တတ်နေပြီ
古巴片里边哦，就当麦当里的全家人喏，第二个不是烧茶楼的，第二就会我看他拿来吧。那么说，第二拿那些呢？修来拿来，修来拿来，说了，他妈的我拿骨头呢，把我拿骨头呢，咬呢，修呢，鸡呢，咬呢。你那么样的给拿，过瘾的嘛，我是给啥心拿？拿不了，下到下一花茶，你还是得过得得汤酒拿。你那样多比修的慢点，那把路啊么嘞？修了，说了他的呀，下到下也不离不开，偏到钱数的亏的嘛，得吃饭了。咱们买乌镇路这个，那个么，多多年年拿汤米那个，啊，但几的亏的，那万一亏的这边拿你了。这就你把他把别的地下就给的不能留给你是香港的不理我他偏到人家了地下楼到没说没压逼他啥的用你的不理压力楼的看他拿他嘎达又他看他拿他为什么他楼要把楼啊烧茶楼老婆包家也拉他们白楼一千年都没了修你满你压逼所以修你满你没压逼了地下拿过哪样这样嘛那边的修理曼你必须从那压的不够说了老干嘛那五百些培养呢是不是这个不够将来的这样哪里啊这个的卡里哪里把他们被记忆了呢摩尼亚也还能他不能哪有呢见你曼你的这个的这样的话把他们呢你看哪看哪哪里啊你这个哪里啊他老可以的来那这个哪里他老可以的来哎地的地里够多哪里的所谓的没见不说了，哎，这样过着阿潘没见不，但是阿潘这样看他看哪边来了，亲爱的，阿龙都把我抱怨了。然后我在那面耍偏心，过着面大问题的是这文章嘛，他听不懂你的。你看他发现的，过目要对比年代大的，不是那是阿彪的阿多年的，都进来滴滴年年里面的。他那个模样留下呢，两小段人来呗，年年在那个时的，这样把我人家都过得起住的，俺老们在年在的过道里，俺老们在年在的过道里都把我人家起住，起住的俺那里家了，现在马上过来，起住的俺那里家了，过来了，起住的俺那里哪里带大巴了，潘子。发达不是呀，但是把为了那片，都看为那，都闹个漏的出来，得掐那等那，给你打完了也把这的漏，哎，阿母呀，阿没漏不喏，阿对那个，阿对那个，对那个那边的青椒呢，我打呀，对那个漏，阿边个咯，阿那边的青椒这样刚把的硬的，咱家表来炖呢，对那个漏。哎呀，平常辛苦了，面子都没得。哎喽，别那个包括来吃酒呢，但等你等来平常辛苦了，面子都冒焦了。别那当个来吃酒的，前面好哩过了，好哩遗憾的，得吃酒才高呢。过目呀个年龄的他呗，那是他表的年龄的表物。俺老们的年龄的不够呗，年龄的不够呗。把我讲的嘛，吃酒家的不够呗，平常。好培养过了没？阿里不够记不了。单大嘎哟，单大哇嗦，单大哇，单大哇，都他妈许多了。嘎他里的不有来的。单大嘎哟，过目呀人念的把的瓜，这就不够面念念的吧？那种，那的。单大哇嗦，东亚的路口标地标的灯标宝瓜。那谁谁呢？俺老们在年年包谷吧。东家是干标妹妹，这矿场都没标。南大娃都他妈很多，谁能弄那个那个他妈的个酸呢？年年大白瓜，大白妹，哎喽，年的用力呢了，面都年年包谷路靠路没压的不？都因那个，老个阿弥达路靠的，老个阿勇噶么功力古。推案比他不够嘛您的这不够了标的变他安达罗嘎罗嘎米哥罗嘎阿米哥罗嘎呀我的阿勇嘎嘛公里阿米达里哥
安大王大安他的不老个阿勇就把楼占了安他的没路径要修他的表达谢谢修他的我表达哎路不够嘛哎路不够哎里也很够嘛不把满足的欧洲的年内不够了阿培亚可啦阿姆亚年内用的阿培亚年内不够了不可不这个阿培亚表面的内容的呢阿培亚年内的不够了表达不够这就不够了这个阿培亚表达没表达就不没表达巴雷路没表达就不没表达这就是年内年的马蒂林的年内阿马蒂林的年内被那个记住记住的咱家边的但马里的出场来到皮包兰的山阴啊里的鼻涕里的杜卡里的家里面没家里面的老家也阿弥大陆的老家的马戏里的但卡拉的亚里的都推案来拿了没推案来拿了咱们路基的马片里的没耶我在这里信仰他们的这卡里家的哦有七宝里过没的宝宝有的也都没了哦都没了过啊皮啊没当我是都皮的哦皮的看见了皮要干嘛皮的把啥我啥的嘛人把爸爸高内系列的样活了他看一样嘎达里的样高内嘛要拉达里系列要么拉达里系列安内结果的哎呀把来了没看那娘要活的不够说了他看这个哭的看这身上比哭的看这活你了他这地带你接拉达没好哭他说安内结果系列阿那些细节的我们 record 漏你对不对卡里温人家表达吧大家相对把这种求其他的路 record 漏到温人家别表达吗温人都啊 let alone 就要加班和你啊对不对温人都嘛阿那些的起来的他会表达你的阿罗阿罗的宝宝也啦但大家要顾我们阿片念的你的但大家说这个的空嘛来没表不念你的但大瓦度的马蹄的地基的的马蹄呢谁能弄那里的库里都爱用地比你你把的话过来你呢弄来你呢谁来你呢的马蹄说呢谁来办呢都你你的他看人家阿那巴那漏呢你问你这个压的路路片段的压的路片段的卡他看他看马路店里的你要爱用用看那个的工作交流记录当场你的片段站的这个人家爱的书的买的片段来爱的要把那个泡泡里出来那么一段里的人民要带的那么他拿着的那么一点我阿边马来个啥的那么一点我阿边马来个啥路亚那么一点个啥你的你来你给我们来陪你那里边马带的里他比但那个东我乱的片的五百马路但那个东乱的片的出来多少的不能说阿娘大哥阿娘大哥但那个东片嘛但那个阿东乱的片的出来多少的乱阿片来来几次呀不如所以那个闹要来的乱阿烟来来几次呀不如阿根是这种但那个阿东乱的提的你呀离过呗得的没得的变路比没变路提你呀得的离几年呀那路边出来多少的那么闹的没来问多少的那么闹的没来本来哪里边得的离几年一个给他们娘家所以他们他你里的比他把的也得干的干嘛路都被没打烂血的路打拼的路了像烂血的你家的我真的在当个等你去路这个人我在当的我真的没表难不过在当的过表没在当等你去路他说前途的给你们等的血已经表现了所以他妈的呢年了年里的那他们没屁股里的三眼啊里的家里的所以老嘎阿弥达老嘎的马戏阿弥达那卡拉的亚里你在你的了没你在的了你在的的下了等哪了所以呢哪个他变他变文字哪个干嘛不啊有多三文字的路有被没不理想的目标哎的哪呢五百的哪的下了给你打了看看那看那三文字的干嘛不啊个干嘛我三文字的都表白没这样的话呢记得我懂我没理我这下你哪里的哪场来家吧了为什么他们修的不过三文字的说白没我懂我不能的你妈记哪里边里呢哪里呢其他爸爸里怕的
哎你妈呗你你这个老爸找他的屁股一样的了。老爸找他阿布的屁股没样一拉的。一拉的我大家大家我三年啊三年六口的。哎一点的我的为了那边要的都看为了那欧苏伯呀。阿达比斯呀为了那阿伯超级八位为八个位。哎你压的脸得高哪里我们把 BD 说的这对母亲偏偏偏偏偏被你的对照的公问完了被你的对照的问完期间来讲起了等一下阿托拉对比了宝宝爸爸起来哎都在面呢都看三年里面要的沟通一你的那哎你压哪个路西人家西人家来路没有高呢那高呢为了哪里建立哪个什么他没有的经目经经经常要做看上去哪个我把他哎呦哎咱要他看他个问啥哪个他们等那我把他个把位干嘛不忘啥干嘛位他们都过来念呢弄来念呢他们他说啊呢谁来念呢他们没咱应该我讲你的老家阿弥达里有推案来的拉登白他了等下他的家里建议他呗他阿弥亚基督捏一捏阿弥亚基督把来的阿多亚基督不是他的某班那我跟他一样我都啊他们的年年轻的我来的但是他们的东西我后来表面年我来没漏的没事我来的一百万这个人我告诉他了我为了他听你的三文三应的把来你的他讲我这样表达阿娜的路就了被阿娜的表达那宝宝比呢我也没来我来来你了来你的宝宝没地的宝宝阿宝阳的机会哦等你那边等你那边平常是宝宝去救了第二呢等你那边的呀过来你那边那个人是刚表宝宝的你弄你了这个都看到了你帮台风一定要不管了当为你你大伯伯呀他要把我娘的都拧弄一门的拧得得不够拧得得不够记住你家的都说记住你的我记住的你的家你不得想那么办办的都来你的如拧必不得想那么办办的来你的谁在马漏你的给你的我来漏他几杯他看到你家马那年漏的တခါတည်းကြတော့လေတဏှာနဲ့ဘယ်နဲ့တော့လှုပ်တခါတည်းကြတော့ဒိဋ္ဌိနဲ့လှုပ်လှုပ်သုံးလှုပ်ရှိလှုပ်ဘယ်နဲ့လှုပ်တခါလေးဒိဋ္ဌိနဲ့လှုပ်တယ်ငါလိုလူဘလူရှိတယ်ကွာတခါလေးတဏှာနဲ့လှုပ်တယ်ချီကျူတန်လေးကြာကြာတခါလေးမာနနဲ့လှုပ်တယ်ဘယ်နဲ့ကွာကြည်စံငါငါငါစူးစားပုံများဖြင့်ဘသူမှအရှင်လို့မရဘူးဆိုလှုပ်အပြင်းအကြီးတော့ငြိမ်နေတရားသဘောနဲ့ကြည်တော့လောက်တယ်အမြင်ကြည့်တော့ငြိမ့်တယ်တရားသဘောနဲ့ကြည့်တော့လောက်နေတယ်အဲ့ဒါဘုရားမြင်တော်မူတာအဲ့တော့ကွာအဲ့တော့မင်းအပြင်ကသာလောက်နေတယ်ပြောတာဒီပုဂ္ဂိုလ်လောကအာမိသတွေကိုထွေးအံထားတဲ့ပုဂ္ဂိုလ်မဟုတ်ဘူးအတွင်းကြိတ်လဲနေတယ်အဲ့ဒါဘုရားဟောတာအဲ့တော့ကွာအဲ့လိုပုဂ္ဂိုလ်မျိုးငြိမ့်သက်တဲ့ပုဂ္ဂိုလ်တော့ငါဘုရားမဟောဘူးကလောကအာမိသတွေသင်္ခါရတရားတွေပေါ်မှာဝန္တစွန့်ထားတဲ့ပုဂ္ဂိုလ်သူတို့ပေါ်မှာတဏမလာအောင်ရှုထားတဲ့ပုဂ္ဂိုလ်မှဥပန္နတောတိဝုဇ္ဇတိအဲ့ဒီပုဂ္ဂိုလ်မှငြိမ်သက်တဲ့ပုဂ္ဂိုလ်လို့ငါဘုရားကဟောတာဆိုတော့မှခုနယဟန်တန်ဝေကအကြီးကြီးရသွားတယ်။တန်ဝေကဘာလဲတော့ကြီးကြီးရသွား။သူများပြောတာလေငြိမ်နေတယ်ဆိုတာလေကျေနပ်နေုံနဲ့မဟုတ်သေးပါလား။ဘုရားကြီးကျူးတဲ့အဆင့်မရောက်သေးပါလား။ရင်ထဲကနေပြီးသားလားလောကသားတွေချီကျူးနေတာကြိုက်နေတာဟာလောကတည်းတာယာနေတာပဲလောကသားတွေချီကျူးနေတာကိုနှက်သက်နေတာဟာလောကရဲ့အာမိသတွေကိုမထွေးအံ့နိုင်တာပဲရှင်းကြရလားရှင်းကြရလားအဲ့တော့ဒါလေးလုံနေပါပဲဒါကြောင့်အဲ့လောကရဲ့ချီကျူးတန်တွေကဲ့ရဲ့တန်တွေချီတာယာဘူဇော်တာတွေတက်ကံရပြုတာတွေဒါတွေအားလုံးပေါ်မှာထွေးအံ့နိုင်တဲ့ပုံကိုဖြစ်အောင်တော့ဖြင့်ရှုအောင်မှပဲဆိုအဲ့ဒီမှာခန္ဓာပြန်ညာလှဲ့တာပဲပြန်လှဲ့တယ်ခြေပိုင်းကသူ့အမှားသူတိအောင်သာဓုပါဗျာသာဓုပါဗျာသူ့အမှားသူတိအောင်နာတော့ဘာနဲ့နာတယ်
အဲ့ဒါကိုနာကတရားနာတယ်ဒါမှအမှားသိတာကိုမှအမှားမှန်သိရင်တရားနာတာအဲ့ဒါပြောဘုန်းကြီးပြောသမျှအကုန်လုံးဘုရားဟောသမျှအကုန်လုံးဖြစ်ပြကြီးပဲကောက်ရှုနေလို့မရဘူးနာတရားနာတာအဲ့တော့နာတရားနာပြီးမှညာခန္ဓာလှဲတော့မှသူ့အမှားသူ့ပြင်ပြီးခန္ဓာညာလဲတော့ဖြစ်ပြတယ်မမြင်ဘူးလားဖြစ်ပြမြညာကမုံမုံညာကသုံးတော့အရိယာမဖြစ်ဘူးလားအရင်တော့သူများချီကျူးနေပေမဲ့အပြင်းငြိမ်ပြီးအတွင်းလှုပ်နေတဲ့အတွက်တရားဘက်နဲ့တော့မရဝိပဿနာဉာဏ်နဲ့ချီကျူးတဲ့အတန်းလည်းဖြစ်ပြီးရင်ဘက်နဲ့တော့ပြည့်ကဲ့ရတဲ့အတန်းလည်းဖြစ်ပြီးရင်လက်ဟုတ်ချီတာမြင်လဲမြင်ပြီးရင်ဘက်နဲ့တော့ဒါဒီအလုံးကခဏခဏပြည့်နေတဲ့အရာတွေပဲပြက်ပြန်တော့တတူတဆမှမကြံဘူးအားကိုးလို့မရအောင်ပြက်ပြက်သွားတာသုံးစားလို့မရအောင်ပြက်တက်တယ်ဒီအရာကြီးများဖြင့်လို့မလို့ခြင်းတော့ပါဘူးမตายရတော့ပါဘူးလို့ထွေးလဲထွေးအံလိုက်ပါရောဒါဒီမလို့ခြင်းဘူးထွေးအံလဲဆိုဖြစ်ပြမြင်တာကိုပြောတာနော်ဖြစ်ပြမြင်ဖြစ်ပြမှောင်ဖြစ်ပြဆုံးဒါဒီမလို့ခြင်းဘူးဆုံးဖြတ်ချက်လဲချပါရောကိုညာအောင်မှာဖြစ်တာပြက်တာတွေမြင်သေးလားဖြစ်ပြမရှိတဲ့နေရာနေပါမြင်တာကမဲ့ညာအမညာရဲ့အစွမ်းနဲ့ငြိမ့်နေတော့မှအဲ့လိုပုဂ္ဂိုလ်မျိုးမှာဥပါတန်တော်ဒီဥစ္စဒီငါဘုရားကငြိမ့်သက်တဲ့ပုဂ္ဂိုလ်ပဲလို့ဆိုပါတယ်ချီးကျူးပါတယ်ဘုရားချီးကျူးတဲ့အစင်မရောက်ဘူးလားအဲ့ဘုရားချီးကျူးတဲ့အစင်ရောက်ချင်ရင်ရှေ့ပိုင်းကဘာနာရလဲနောက်ပိုင်းကမှအဲ့ဒီနာထားတဲ့ဤအတိုင်းခန္ဓာပဲနဲ့တော့ညာလေတရားနာလိုက်တော့မှကိုချောနေတာလဲချောမှန်သိတယ်ကိုမာတာလေမာမန်သိရဲ့ကိုလိုတာလေလိုမန်သိရဲ့အဲ့ဒါလေးပြင်မိခန္ဓာညာလေရခုမှကာလသရိုသားကြတော့နားကတရားနာတယ်မှတ်လဲမှတ်မိတယ်မျက်စိမမြဲဘူးနားမမြဲဘူးမြင်စိတ်မမြဲဘူးကြားစိတ်မမြဲဘူးသူနားတာပဲမှတ်မိနေတာပဲဒါလော်လွယ်လေးဟာကိုဒါပေမဲ့အဲ့ဒါခန္ဓာညာမှတ်လဲကြည့်တော့အဲ့ရကထလိုက်တာနဲ့တရားမိတ်သွားတာအိမ်ကြီးတောင်ပါမလားအဲနဲ့တနေ့နေလို့ကမဘိုးကရရလားမရပါဘူးနှစ်နေ့နေလို့လဲမရပါဘူးမှတ်တော့မှတ်မိတယ်နားလဲလေတယ်ခန္ဓာညာလဲ့ပြီးတော့ကျင်ခံများစွာညာမှတ်လဲ့တော့မသိဒါနဲ့သူခန္ဓာညာလဲ့ဒီလိုသာဖြစ်နေတော့ပြီးသေးပါဘူးမျက်စိမမြဲဘူးနားမမြဲဘူးမြင်စိတ်မမြဲဘူးကြားစိတ်မမြဲဘူးခင်ရတယ်ဟောတယ်ငါလဲနေတိုင်းနေတိုင်းဒါသဘောပေါက်နေတာပဲမဂ္ဂရဘာသာစကားနဲ့ပြောတော့စကားလုံးအတုံးနှုံးကြီးအတူနေတော့ဘုရားတို့ဗမာများသာပါဠိလိုပြောရင်အတိတ်ပဲကမသိဘူးသူတို့ကျတော့မဂ္ဂရဘာသာချင်းပြောနေတဲ့အခါကျတော့သိပြီးသားဖြစ်တော့သိလဲသိနေတာပဲဘာဖြစ်လို့မရလဲဆိုခန္ဓာညာမလဲလို့ဆိုသိပြီးဒုက္ခနာဘာလို့ညာလဲဘုရားကအကြာစိတ်မမြဲဘူးဆိုရင် तू အတန်ကြာတိုင်းကြာတိုင်းမြဲတယ်မမြဲတယ်နောက်ကမကြည့်ဘူးလားကြည့်ကျူတန်လည်းပြက်တယ်ကဲ့ရတန်လည်းပြက်တယ်မင်းကလေးတန်လည်းပြက်တယ်ယောက်ျားလေးတန်လည်းပြက်တယ်အပြင်တန်လည်းပြက်တယ်ကိုယ်တွင်းတန်လည်းပဲတော့ပြက်တယ်ကုသိုလ်နဲ့ရှင်နေတဲ့အတန်လည်းပြက်တယ်အကုသိုလ်နဲ့ရှင်တဲ့အတန်လည်းပြက်တယ်ခဏခဏရှုပါများတော့ဒီအတန်လေးပြက်တယ်ဆိုစကားလေးကမေ့စရာကြာရှိတော့ဘူးအမှန်တော့သူမဟုတ်ဘူးလို့ချင်းလို့ခန္ဓာညာလေတာဘာလို့ချင်းလို့မဟုတ်ဘူးလို့ချင်းလို့ဒီမှာလည်းຢາດູ້တက်ခြင်းလို့ခန္ဓာညာလဲ့တာတွေပါခြင်းပါမယ်အလုတ်ရခြင်းလို့ခန္ဓာညာလဲ့တာတွေပါခြင်းပါမယ်ဒီလောက်ကနေဟိုလောက်ကိုပြောင်းတဲ့အခါအစဉ်ပြေအောင်လို့ခန္ဓာညာလဲ့တာတွေပါကောင်းလဲကိစ္စမရှိဘူးခန္ဓာညာသာလဲ့ရခန္ဓာညာလဲ့တော့ဖြစ်ပျက်ကြီးမြင်လိုက်တဲ့အခါကျတော့ဖြစ်ပျက်ကြီးမုံဖြစ်ပျက်ကြီးသုံးတော့သူတော်တာပါမတည်ဘူးလားတည်ပါပါဘုရားတော်တာပါတည်တော့နောက်တနေ့ဘုရားရှိခိုးဆောင်ခံကြွတန်ဃာတော်တွေနဲ့ခုနတော်တာပါကာလတတိသနောက်ကနေလိုက်လာဖះနောက်ကလိုက်ပြင်မယ်အရင်တုန်းကတော့ကိုကြည့်ဒီကြည့်မဟုတ်ဘူးအရင်တုန်းကလိုအဖေတွေ့ရင်တော့မဟုတ်ဘူးတောင်းလိုက်မှာပဲဆိုတော့စိတ်နဲ့လာတာမဟုတ်ဘူးအိမ်တည်းလေးနဲ့လာရှင်းလည်းထိထိပြီးပြက်တယ်နောက်တလန်းလန်းထိပြီးပြက်တယ်တော့ပြက်တယ်ဖေးနာကကာလပါပါလာပါပဲဖေးနာကအတန်ကြာကြာပြီးရင်ပြက်တယ်တော့ပြက်တယ်ဟဲ့အရင်လိုမဟုတ်ဘူးရဲ့လိန်မာနေလိုက်တာချီကျူးတဲ့အတန်ကြာပြီးရင်ပြက်တယ်တော့ခန္ဓာညာလှဲ့လိုက်တဲ့အခါကျဘုရားဟောတဲ့ကြားစိတ်တွေပြည့်တယ်နာစိတ်တွေပြည့်တယ်ဆိုတာကိုတစ်ခါလောက်ကြားတာလားချိန်မှန်များစွာသိတာလားတရားမေ့စရာကြားရောက်ပါအဲရောက်လိုက်တော့အဖေဖြစ်တဲ့
အနာပင်တစ်ထည့်ကြသူသားမျက်နာကြည့်ခါတိုင်းလိုရွှေရွှေမြပြနေမဟုတ်မျက်နာလေးကငြိမ့်နေတော့အဖေဆိုတော့စိုးရိမ်တာပေါ့မျက်နာခါတိုင်းလိုရွှေရွှေမြပြလည်းမဟုတ်အမေစတဲ့ခင်ကိုနှုတ်ခက်စားနှုတ်ဆက်တဲ့စကားလည်းမရှိဘူးတိတ်တိတ်ကလေးပဲသူစံတုပ်ကလေးကြည့်နေတာပဲဆိုတော့မှဘေးနာသွားပြီးတော့ဒါမင်းဒီနေ့ဘာဖြစ်တာတော့မင်းမဟုတ်ဘိုးလေးများမလို့ကျင်တော့ဘူးလားဘယ်လိုမေးတာတော့တာပန်ဒီသွားတယ်ဆိုတော့ငွေအတပြန်ရဖို့အတွက်တရားအားထုတ်တယ်ဆိုတာလူသိမှတောင်ရှက်လာတယ်။ဘာတဲ့တော့လူသိမှတောင်ရှက်လာတယ်။မသိမှတောင်ရှက်လာတယ်။ဆရာမခုနတော့ကခန္ဓာပင်တစ်ထည့်ကြီးဖရဲသွားလျှောက်တာရှင်များတပည့်တော်သားအရင်နဲ့အမှုရာတွေထိုးတယ်။အရင်တော့ကပြန်လာရင်အဘိပဇန္တာထုတ်ထားတော့ဆိုဘိတကလာသူနာဘူးတဲ့တရားလေးပြန်ပြောမယ်ဆိုရအတပြာပဲပဇန္ထုတ်ခိုင်းနေတာဗျာရလည်းမရဘူးမိတ်မိတ်ကြီးလို့အခုတော့ဖြင့်ဒီလိုစကားမျိုးတွေမပြောတော့ဘူးဗျာဆိုတော့ဗျာရှင်ဟောတာမဟုတ်ဘူးကွာသူသောတာပန်ဒီပါဘီသောတာပန်ဒီမင်းတို့အတပြာထောင်တုတ်မပြောနဲ့သဗ္ဗုဒိတ်ကျွန်းတစ်ခုလုံးကိုအုပ်ဆိုးရတဲ့စัจဝရေမင်းယာဒူးတောင်သောတာပန်တော့မမက်တော့ဘူးဟာနတ်ပြည်အုပ်ဆိုးရတဲ့တရားမင်းယာဒူးတောင်မှသောတာပန်နဲ့မလဲနိုင်ဘူးဟာဆိုပြီးတရားသောတာပန်တရားချင်းရဲ့အကျိုးအာနိသင်ကိုဘုရားဟောတာဆိုပါလေဒီဝတ္ထုကိုဦးဇင်းတို့ပြောချင်တာမဟုတ်ဆိုတဲ့သဘောကတရားတစ်ခုများများကြီးမှတ်မိဖို့အတွက်ငါကတရားနာညာနောက်တစ်ခုကကိုယ်အမားတွေကိုယ်ခြုံရင်းချက်တွေသိဖို့အတွက်ငါကတရားနာညာခံတာ ਨੇ နောက်တစ်ချက်ကပြောခဲ့တာကကိုယ်ရှုနေမှန်နည်းတွေကြဲကြဲပြန့်ပြန့်ဖြစ်ဖို့အတွက်နာကတရားနာညာခန္ဓာလေးသုံးချက်ဆက်ပြောပါတော့တခါလေကိုယ်ရှုနေတဲ့အရှုတွေကမပြည့်စုံဘူးမပြည့်စုံရင်လည်းပြည့်စုံအောင်လို့နာတရားနာညာခန္ဓာလေးဥပမာတခါတခါမတို့ကဒုက္ခဝေဒနာလေးရှုနေတာကိုဝေဒနာရှုတယ်ဝေဒနာလိုက်တယ်လို့ထင်နေတယ်ဝေဒနာက၃မျိုးတောင်ရှိတာဝေဒနာက၆နေရာတောင်ဖြစ်နေတာအဲ့ဒါလိုက်ခါမှဝေဒနာရှုနည်းစုံနေဆိုတော့ကိုယ်ရှုတာပြည်စုံတာလားလိုးနေတာလားအဲ့လိုမှန်းသိအောင်လို့ဘာလုပ်ရလဲဒီအနာပြီးတော့မှခန္ဓာပဲနဲ့ညာနဲ့အဲ့လိုလက်တိုက်ပြီဆိုရင်နာထတဲ့တရားမေ့เสียကြအဲ့လိုနည်းနဲ့လုပ်ဖို့အတွက်ကျေးဇူးတော်ရှင်မဟုတ်ဘုရားတော်ဘုရားကြီးကနောင်လာနောင်သားဝေနေရအကျိုးများဖို့အတွက်နာကတရားနာညာကခန္ဓာလေးသင်ခဲ့တာနောက်အဲ့ဒီတဲ့ငက်ဆိုင်တဲ့သဘောလေးတခုရှိတယ်။တရားနာမှုနဲ့တရားကျင့်မှုဈာထဲမှာချားနေကိလေသာတွေထိုးနေတတ်တယ်။ကိလေသာထိုးရင်ညာထက်မှုနည်းတယ်။ညာထက်မှုနည်းရင်ကြိုးစားတဲ့အခါမဉ္ဇဉ်ပူညာနည်းနည်းကြာတတ်တယ်။အမဉ္ဇဉ်ပူညာမြန်မြန်ရကျင်တဲ့ပုံကနာမှုနဲ့ကျင့်မှုစိတ်နေလေးလေးပိုကောင်းနေတယ်။နာတော့ကလည်းကိလေသာပဲတော့ပါကိလေသာပါတဲ့ချိန်မှာရှုလိုက်ရင်ဖြစ်ပြញ៉ាំញ៉ាំပဲတော့ညင်တာပေါ့အဲ့အဲ့တဲ့ဘောကိုလည်းဆရာတော်ဖျားကြီးကသင်ကြားပေးခဲ့တယ်နာတော့ကလည်းမင်းတို့ကိလေသာပါရှာနေတယ်ញံတက်နေတယ်အဲ့ချိန်မှာဖြစ်ပြရှုလိုက်ရင်ဖြစ်ပြញ៉ាំញ៉ាំញင်းမယ်ဒါကြောင့်နာတာနဲ့ကျင့်တာနဲ့တိတ်မချပါနဲ့ဒီနေ့တရားနာမယ်ညကြမှာကျင့်မယ်မလုံနဲ့ကုတရားနာတဲ့သဘောပေါက်နေတယ်တရားတွင်းကြမှာစခန်းဝင်မယ်လုံမနေနဲ့ဘာသာကရှင်ရလားနာမှုနဲ့ကြင့်မှုနဲ့တိတ်ချဲနေရင်ဓာတ်ထဲမှာကိလေသာတွေအထက်လိုက်ဝင်နေတာအဲ့ကိလေသာတွေကိုမဖယ်ရှားနိုင်လို့ညာနှုတ်သွားတတ်တယ်အဲ့လိုညာမနှုတ်ဘဲနဲ့မြန်မြန်ထက်တက်မဉဏ်ပုံညာရဖို့အတွက်ကျေးဇူးတော်ရှင်မုတ်ကုတ်ဆရာတော်ဘုရားကြီးကကရုဏာရှိထားပြီးနာကတရားနာဉာဏ်ကခန္ဓာလဲ့လို့သုံးခဲ့ပါသည်ရှင်ရရလားနောက်တစ်ခုကလည်းပဲနာကတရားနာလို့တိတိနေတဲ့အတိကလေးကိုညံလို့ထင်ပါလဲဆိုးတော်မူခဲ့ပါသည်ဆရာတော်ဘုရားကြီးကဆိုရိတ်လာနာကတိလိုက်တဲ့အတိလေးကိုညံပဲလို့ထင်ပြီးတော့မတင်းတိမ်သင်တဲ့နေရာမှာတင်းတိမ်နေမှာတိတ်ဆိုးရိတ်နေနာကတိတဲ့အတိဟာသူပြောသလောက်ပဲတိတာကြားစိတ်ပြက်တယ်လို့ပြောရင်ကြားစိတ်ပြက်တဲ့လောက်ပဲတိတာညာခန္ဓာနဲ့တော့မှကဲ့ရတန်လည်းပြည့်တယ်ချီကျူတန်လည်းပြည့်တယ်ဗိုက်ထဲကဂလုတ်ဂလုတ်တန်လည်းပဲနေတော့အပြင်ကအုံထိုင်တန်နေလေခန္ဓာညာလှည့်လိုက်တော့မှညာကြည့်လာတာ
哎，几代年干嘛？过完年岁，哎，然后弟弟大大撇水钱了，到家门口光拿的呀拿，哎，弟弟弟弟了呢，弟比大呗，弟比大呗，所以，哎呀，没见白你妈收拢了，想到便宜也够拿得起，想到便宜免得起，来了没迷糊。得看嘛，得要，得把握不啦。我在那时候当妈妈了，我在那工程表当某，谁谁归来了，你也为了帮进入呀的，阿龙的宝宝也上面咯。利用那美女的手臂着，等下拿落地来的，用那拿落地来的，等下手里落地来的，哎，一地那的家家被捡那的，没要嘛收了，没地家个拿个拿落地里的，地起的，都拿个娘看那来的地不落地的。没拿个这样拿着，都没有到这生地的，哎，俺都不拿娘。没看那来的地的嘛，不理会他娘，过半年。那过半年是养多，他不明白，过半年是养多不准没。过得半年过，确定我进入了没有呼吸啊，怕了我没，这样拿我嘛。哎，六年苗娘说的，啊，就这样的个苗个月接触到些蘑菇香肉片子的，哪个？这样拿娘啊，看那来不，好多木个娃子的。你这么想的跟姑娘表达我哪来家的啦想说像一表来的这个龙静静里边那这边的娘子哎那这边阿龙啊然后在巴黎头里的所有人啊地家满里那边哪里啊哪里说啦第三年过表达娘看哪里的说啦第三年过表达哪里啊哪里说这地表达过表达娘看哪里的说啦撇撇修达过表达哪个这样来说你大不认娘不表达你看哪来说这里娘不认娘不表达说了这个哪里的阿龙呢所以有进来人满里吧那宝宝家也了那哪个这样哪你看哪来了就来他吧阿妈都要这个这个哪个这样哪比着你不来了看哪来了就来他们比着说这个里的空空我咋个妙昂阿林个妙昂飘不着哪个这样哪你看哪来了飘着哪的妙朋友好的妙的压力朋友好的妙的压力阿公撇撇修开你的阿罗我不了没有没这样哪来的对过夜路哈你的过没修的的修过的不如修完了路地了地的单进入阿罢了这样拿来的个过阿妈的过求人家的地来的地来带们爱求人家过变压吧的一路呢就在来呢所以没娘不娘娘娘娘拿来呢见来呢爱情的差别呢见来所以给你的家托母奶到家娘贴吧的给你的家托母奶到家娘贴的娘贴也撇撇娘娘娘娘呗阿母娘娘了แล้วชีวิตยานนานี่ล่ะผิดกองผิดเลยมั้ยประสิทธิ์ตกกองผิดกองผิดเลยมั้ยดังนั้นเมื่อญาณขันธ์แห่นี่ไปဆိုရင်ตติเนี่ยปัญญาโหขันธ์มาอถันฉะท่าได้ด้วยถ้าเตียถ่ายน่ะดาบาถ่ายน่ะเตียถ่ายเนี่ยถ่ายเนี่ยဆိုล่ะตติปัญญาโหขันธ์มาอถันฉะท่าตะชาดิสิทธิ์หยอดผู้ตะชาดิโหอายุไม่ปลุกผู้สิทธิ์ไม่ซาผู้ไม่สัตสุผู้ก็ขันธ์โหเป็นตติปัญญาเนี่ยจี้นี่มั้ยအဲ့ဒါပရိပညာကိုဘယ်မှာအထိုင်ချတာခန္ဓာမှာအထိုင်ချတာအဲ့ဒါကိုဘာခေါ်တာလို့တရားထိုင်နေခေါ်တာပစိတုဒ္ဒဖြစ်ခြင်းဖြစ်နေမှာပေါ့ဖာကြီးရိုးထိုင်တာဖြစ်ခြင်းဖြစ်နေမှာပေါ့တေမလင်ခွေတာလည်းဖြစ်ခြင်းဖြစ်နေမှာပေါ့မတ္တရတာလည်းဖြစ်ခြင်းဖြစ်နေမှာပေါ့တို့ပေမဲ့အမှုရာကအရေးမကြီးဘူးတရိပညာခန္ဓာမှာအထိုင်ချထားရင်ဒါတရားထိုင်တာပဲရှင်းညာရလားအဲ့လိုနဲ့ကျေးဇူးတော်ရှင်မောကုတ်ဆရာတော်ဖျားကြီးရဲ့ရည်ရွယ်ချက်တွေအလုံးအမတန်ကရုဏာကြီးကြီးမားမားနဲ့ဆုဆုံးမတဲ့ဇာကားလေးတခွန်းဖြစ်ပါတယ်။ညာလေးပြတော်တရားအညီအမြအခါရှိပါတော်တပိတော်တို့သည်သံသရာဝ
生也骂，人庙楼的三大片，一看他，都看这啥个？阿曼地年月，老看他，都看这啥个？没路见到，这三年，山烟月。大家大家们，我要我上楼家的切家的丢家的收家的单家的，哎呀干骨头路口的，哎呀拔骨头，我那楼家不上的丢家，哎呀拔骨头，修嘛大家年糕，所以说干糕年糕必送不路的，拔糕拔糕，大家罗你妈鸡，啥有鬼你一天来生病。家妈一对个，你那台那个六年不生那绵绵的，你那不讨厌？这个干骨头六块六。哎，当那亚萨的弟弟干骨头了，到绵绵骨花的那把呀。他们们六年长起来，年骨头六块阿内的家。你看你啥味？干个、年个、八个、八个。干骨了没白完呢？没白完呢？阿龙我这里归来的。大的那脑髓片的，大的那脑髓说，你看贴贴面面，一步一遍，等于洗脚不过呀。但一步一遍表达喏，听得多表达么？一步一遍等于洗脚不过，等于洗不所以喏，这不完的里面里边里面不过耐多了不？不完的煎熬嘛不？不完的煎熬么？所以干骨头落不来了，落塌不落落嘛不？客气的不计较了，哎。干骨头变白了，年骨头，年骨头的老婆没老了，还青春们的呢，大的那脑髓干烂没老，青春们的呢白了，大的那脑髓干烂说了，比那老的不过呢，旧的不过白人干面，老老在么旧的当中嘛，旧的不过几笔阿家，你的不过点面的，哎喽。阿妈院里面老米阿伯家多得的，但叫阿伯们叫年糕都老米，阿那种得买得破了，要有他不咯？老的，阿那种阿那种，老宝宝也啦，但叫干糕都那边老吧，年糕都过那边可以要老吧，干糕都过来，老吧，年糕都过来，要的还可以要说这个太多，干糕都来老吧。老大的那老说干了说年安奈你着，这不话的那里面里不，这不话那比昂路那不，可以伢奈了着，不话的家嘛，你干里着，啥也不有，那我嘛这样阿土不生病嘛。年过多了，老大的那老说干了说着，路没的伢伢了的，阿路也瞧的伢伢了的，阿罗阿伯的看，伢伢背点没伢不伢要路他不路的，干我年过，宝宝。这三年山烟月这样不会几年三三的面不多给啥娃娃都啊内板一慢路上八公一先拍呀一股都啊都在这不经历工作你呀面说大家话帮助啊面比为法义佛陀大家话阿难大都地佛子佛啊阿面呀月佛生那片天马山大千地毛恰么对七八岁的